ลงงานไลเซนส์ไม่ยาชีตีได้ทุกสิ่งในมาเครื่องเสกกูตามูรีพิลลูนีราตุยาจาวเนี่ยอดีตโลไลเซนส์มาชีเบลงงานลูกไก่นะฮะติ้นเลี้ยงมุมาชีจาวจังหวะนี้ดีดายลูกตัวกูจะเลือกสนามิงก์มีกูมีเกี่ยวอะไรอุปนิกาทุกสิ่งในมาไลเซนส์ชาวท่าเจเชนีมาดูเป็นเสกกูตาจีเครื่องเสกกูตาจีลงงานในกูลูกสาวนีราตุยชินีอาบาร์เสกกูตาเป็นลงงานไลเซนส์เนี่ยยาชีปีสิ่งนี้มาหนังนี้จะลงงานไลเซนส์เพียงเช่าเงินการละจุดลงงานลูกสาวเงินจะหาจัดนามชื่อนายดอเล่ลงงานไลเซนส์ติดสาชาวยาเรสิ่งนี้ค่อยสิกุตากันนี่นี่เนี่ยลงงานไลเซนส์มาจ่ายเงินค่อยสิกุตานี่จะหาติดเดียวมุ่งชีวะกูถ้าจังเลยจะมาไม่เนี่ยรู้เรื่องมีกันว่ารอยังคงมีอุจมาชีเอสิกุตาเรสิ่งนี้ทุกสิ่งนี้เนี่ยสิเครื่องเสกกูตานี่เลยเสกันยาวยาวสว่าจำมาเยอุจิธานาดูลงงานไลเซนส์เช่าท่ายามายี่ดีอัตราจ้าจันจานียาบาดเลยเสกกูตาเว้ยเครื่องเสกเว้ยเสียงเพื่อเว้ยไลเซนส์นี่ไม่จ้าดีเว้ยยี่ดีอัตราจ้าลูกไก่เว้ยปีท่ายาบาดเลยสุริมีคนจะเช็คกูมีเนี่ยดูว่าเลยยังคนนี้ตาจีสุยาเย่ลูมุยเว้ยจีอุนังเงินก้าลงงานไลเซนส์มาชีเลยเสกันดูกูลงงานลูกสองเว้ยมาปีท่าจ้าเนี่ยปกติก็เสกันลงงานไลเซนส์กูနိုင်ငံသားတွေကိုပဲချထားပေးပြီးနိုင်ငံသားတွေကိုချထားပေးတာမရှိကြအောင်လွတ်တော်မှာပြန်လည်ဖြစ်ကြခဲ့ပါတယ်။စေကူတာခွင့်ခွဲစိတ်ခွင့်ဆေးရုံခွင့်ခွင့်များလိုင်စင်မချသေးပဲလုပ်ငန်းလုပ်ကင်ခွင့်ပေးမထားပါဘူး။ပုဂ္ဂလိကကျမ်းမာရေးလုပ်ငန်းလိုင်စင်ရှောက်ထားသူများသည်နိုင်ငံသားမှတ်ပုံတင်ရှိသောမြန်မာနိုင်ငံသားများသာရှောက်ထားခွင့်ရှိတာဖြစ်ပါတယ်။နိုင်ငံသားသာစေကံများနိုင်ငံသားပိုင်စေကံများလုပ်ငန်းလိုင်စင်ရှောက်ထား၍လုံးဝမရပါလုပ်ကင်ခွင့်လည်းပေးထားမှုမရှိပါဘူး။လက်ရှိပုဂ္ဂလိကကျန်းမာရေးလုပ်ငန်းဥပဒေအရလုပ်ငန်းလိုင်စင်မရှိဘဲလုပ်ငန်းလုပ်ကိုင်ရင်ထောင်နဲ့တစ်နှစ်ကနေ၅နှစ်ထိချမှတ်နိုင်တယ်လို့သိရပါဗျ။မိကုံမင်းမြန်ခဲ့တဲ့လွှတ်တော်ကိုယ်စားလှယ်ဒေါ်စနာမင်းကပုဂ္ဂလိကစည်းကမ်းတွေလုပ်ငန်းလိုင်စင်လျှောက်ထားရမှာကြံ့ကြာမှုတွေရှိနေတဲ့အတွက်အခုလိုလိုင်စင်မရှိဘဲလုပ်ငန်းလုပ်ကိုင်တာတွေရှိနေတာဖြစ်ကြောင်းနဲ့အဲ့ဒီလိုစည်းကမ်းတွေဟာတာဝန်ယူမှုမရှိတဲ့အတွက်ပြည်သူလူထုဆုံးရှုံးမှုတွေဖြစ်နိုင်ကြောင်းပြောပါဗျ။ကျမတို့ကိုယ်တိုင်လည်းတွတ်ကြည့်မှုပါတယ်အဲ့တော့လုပ်ငန်းလိုင်စင်လျှောက်ရတာအနည်းဆုံးတစ်နှစ်ကျော်ကြီးကြာနေတာမျိုးတွေတွေ့ရတဲ့ခါကျတော့ဟလာတစ်နှစ်ကျော်ပြီးတော့နောက်တစ်နှစ်အတွက်ကိုတစ်ခါပြန်လျှောက်နေရတဲ့ခါကျတော့လုပ်ငန်းလိုင်စင်ဟာဟလာတော့လုပ်ငန်းလုပ်တဲ့လူရဲ့လက်ထဲမှာမရောက်နိုင်ဘူးဖြစ်နေတယ်အဲ့တော့တချို့ကလည်းတိုင်ပင်ကိုက်တွေနဲ့လုပ်ရတဲ့ကိစ္စတွေဖြစ်နေတဲ့ခါကျတော့လုပ်ငန်းလိုင်စင်မရသေးဘဲနဲ့ဟလာဒီလုပ်ငန်းလုပ်ဆောင်နေမှုတွေကိုတွေ့ရှိနေရတာမျိုးရှိတယ်တကယ်တမ်းဆိုရင်တော့စေကန်းတစ်ခုအနေနဲ့လုပ်ငန်းလိုင်စင်မကြသေးလို့ processing လုပ်ဟလာစေကုတာတယ်ဆိုရင်ပြဿနာမရှိပေမဲ့ခွဲစိတ်ကုတာတယ်ဆိုရဲခုနလိုမျိုးမျက်စိကုတယ်ခွဲစိတ်ကုတာတယ်ဆိုရဲဆေးရုံတွေအဖြစ်တရှိတယ်ဆိုရဲဟာကတော့လုပ်ငန်းလိုင်စင်ကြမှာလုပ်ဖို့ကောင်းပါတယ်အကယ်၍မြန်ဟလာလွဲချော်မှုတစ်ခုခုတွေဖြစ်ခဲ့တယ်ဆိုရင်သူတို့အနေနဲ့တာဝန်ယူမှုတာဝန်ခံမှုမရှိဘဲနဲ့ပြည်သူလူထုမှာတော့နင့်နာဆုံးရှုံးမှုတွေဖြစ်သွားနိုင်ပါတယ်တိုင်းဒေသကြီးအဆင့်ပုဂ္ဂလိကကျန်းမာရေးလုပ်ငန်းကြီးကြပ်မှုကော်မတီကလိုင်စင်မဲ့စည်းကမ်းတွေကိုအရေးယူဆောင်ရွက်နေပေမဲ့ဝန်ထမ်းအင်အားလုံလောက်မှုမရှိသေးတဲ့အတွက်ပြည်သူလူထုနဲ့လွှတ်တော်ကိုယ်စားလှယ်တွေပါပူးပေါင်းဆောင်ရွက်မှသာနိုင်နိုင်နင်းနင်းဖြစ်မှာဖြစ်တယ်လို့လူမျိုးဝင်ကြီးကပြောကြားခဲ့ပါတယ်ခင်ဗျာ